မေရရက်ကဲကိုလည်းစွာချိန်နေရသေးတယ်။ဒီနေ့တော့မေမေရအိမ်ပြန်တော့ကြမယ်ဆိုပြီးတော့ဖုန်းဆက်တာနဲ့စစွာရရက်တက်လာလိုက်တာလေ။ကိုကြီးရောအမားရဲ့အိမ်လာပြန်လာမမေသေးလား။ကိုကြီးရောနမ်းမို့လားရဲကြောက်နေကြတော့ဖေဖေကြီးရောညာတို့ရွှွှွှွှနဲ့နမ်းလား။ကြောက်တာလေပထမဆုံးအတွေ့အကြုံနဲ့နည်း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 သိရမလား။ကြောသိသွားတဲ့လူနဲ့ကြတော့မတူတော့ဘူး။ပထမဆုံးကြတော့ဖေဖေကြီးရောကြောက်ပါဟုတ်ကဲ့ပရမအောင်အနေနဲ့ပရိသတ်ကစပြီးတတိထားမိတာတော့ချွေကာရိုက်တာပေါ့ဒါအမှန်တိုင်းပြောရင်ညီမတို့အရင်ကျေစုတင်ရမယ့်ကာရိုက်တာတွေတခုပဲဘာဖြစ်လဲဆိုတော့ညီမတင်းဆောင်လောကထဲကိုစတင်ရောက်ရှိလာတဲ့အချိန်မှာညီမကိုပို့ပြီးတော့လူသိသွားပို့ပြီးတော့ဘိုးလုပ်ပေးခဲ့တဲ့ကာရိုက်တာလို့ပြောလို့ရတယ်အဲ့ဒီဟာလေးကိုမှထပ်ပြီးတော့လူကတော့ဒီတိုင်းသွားနေလို့ရှိရင်တော့ဟုတ်တယ်မလားနော်ဒီတိုင်းလေးပဲရှိနေမှာလေညီမတို့ကနင်းစင်တဲ့အများအတက်ဆင်းနေရှိရမယ်လေအဲ့တော့ညီမရဲ့ဒီရွှေကာရိုက်တာကိုလည်းကောင်းတယ်ချစ်စုကိုလည်းလက်ခံတယ်ဆိုပြီးတော့ဖြစ်အောင်လို့ဒီချစ်စုကာရိုက်တာကပို့ပြီးတော့ support လုပ်ပေးလိုက်တာပေါ့အဲ့လိုမျိုးတော့ညီမတို့မြင်တယ်ကွာဘာဖြစ်လို့လဲဆိုတော့ကာရိုက်တာနှစ်ခုလုံးကညီမဘွားကိုအရင်ပြောင်းလဲဖြစ်စေတယ်အခုလက်ရှိရွှေဘွားမှာပဲနေနေလို့မရဘူးလေညီမဒီတဲ့ကာရိုက်တာတွေထက်ကောင်းပြီးတော့တက်စ조사มาဖြစ်တဲ့အတွက်ညီမချစ်စုမှာအများကြီး조사ခဲ့တဲ့အတွက်조사ရတဲ့ရလဲတစ်ခုရရလို့ညီမမြင်ပါတယ်ဟုတ်ကဲ့ဟိုဘယ်ကာရိုက်တာမှပို့တယ်ပေါ်ရမပေါ်ဘူးဆိုတာမရှိဘူးကွာကာရိုက်တာတွေအတူတူပါပဲဟုတ်ကဲ့အဲ့လိုကတော့စိတ်ထဲမှာတော့မခံစားဘူးတော့နောက်ပိုင်းကျပြိတ္တတွေကကြတော့ဟိုလက်ခံနိုင်လာရေပေါ့နော်အော်ဒါကတရုပ်ဆောင်တွေကဆိုပြီးတော့သူတို့မြင်လာရေကွာနေလားအဲ့ဒါအဲ့အတွက်အရင်ဝမ်းသာရောဆိုတော့ပထမတော့ကတော့အရင်မုန်းခံရတဲ့ရှေ့ကာရိုက်တာတော့ကကြတော့ကာရိုက်တာလည်းဟိုပေါ့နော်ပြောရမယ်ဆိုလို့ရှိရင်အငယ်ကာရိုက်တာလေးမရင်ငယ်ကာရိုက်တာလေးဖြစ်တယ်လေအဲအဲ့အတွက်ပထမအောင်ဆုံးနေနဲ့ပွဲဥထမှာတော့မုန်းခံလိုက်ရတယ်ဒါပေမဲ့နောက်ပိုင်းမှာဇက်ကကိုယ်ကိုပြောပြလိုက်တဲ့အချိန်မှာတော့ရှေ့ကိုဝိုင်းမတနာဝါကြရေပေါ့နော်အဲ့လိုလေးပေါ့ညီမတို့ကကြတော့လေဘာလဲဆိုကာရိုက်တာပေါ်မှာလိုက်ပြီးတော့ဟိုတယုံဆောင်ွားရေကစားရတာဖြစ်တဲ့တော့ညီမတို့ပြိတ္တမုန်းတာပါညာတော့ညီမတို့တိတ်ပြီးတော့ဟိုပေါ့နော်အယုံသိမရှိတော့ဘူးပေါ့အဓိကကတော့မုန်းရမယ့်ကာရိုက်တာမှာမုန်းသွားတယ်ချစ်ရမယ့်ကာရိုက်တာမှာချစ်သွားတယ်ဆိုတော့ဟိုကပြိတ္တကလက်ခံနိုင်တယ်ပြိတ္တကနောက်ပိုင်းကျတော့လေအရင်ပထမတော့လောင်တာပေါ့နော်ဇလန်းအရင်ရောက်တဲ့ခါကျတော့ဒီချစ်စုမကတော့လေဒီရွှေရတော့လေဆိုတော့လောင်ကြပါဒါပေမဲ့နောက်ပိုင်းဇလန်းကိုတိသွားတဲ့အချိန်မှာကျတော့ပြိတ္တတွေကလက်ခံလာတယ်ပေါ့အဓိကကတော့ကာရိုက်တာကိုပဲပို့ပြီးတော့အယုံရောက်တာပေါ့နော်အဓိကလူဆဲနေရတော့မဟုတ်ဘူးပေါ့နော်ပြသလားအဲ့ဒါတော့ညီမတို့အရင်ပျော်ရတော့ဆိုတော့ကာရိုက်တာကမုန်းနေရတာဖြစ်တယ်တော့အာ तू ကမုန်းလိုက်ရတာ तू ကဒီမှာအရင်ဆက်ဆက်လူဖြစ်လိုက်တာအဲ့ဒါလေးကိုမုန်းနေပေးတယ်တော့ပေါ့အရင်လဲကျေးဇူးတင်တယ်အဲ့ဒါမဲ့ဒီမှာလဲပေါ့နော်ဝေဖန်တဲ့လူတွေအဲ့ပေါ့နော်ဟိုအကြိုက်မေးတဲ့လူတွေလည်းရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ตัวเนี่ยไม่ด้วยเลยตะชิ้นไหนแม้ล้ํามาเมียนะชิ้นไหนด้วยล้ํามาเมียนะชิ้นไหนด้วยคุณนี่บาเปียวมั้ยไม่แน่คุณนี่นี่ก็နေပြီးတော့ပြောခြင်းน่ะปรมาภรณ์ช่วยกันได้ตามมาป่ะเนาะละด้วยขอแก้ได้ตูโลပြောလို့ရတယ်ညီမရဲ့ซีเนียร์ป่ะเนาะซีเนียร์ညီမละด้วยขอแก้ได้ต้องสั่งโลပြောလို့ရတယ်บ่รู้ล่ะสัวตูอ่ะเป็นညီမอ่ะอกลงสินเมเกได้อดิก็တော့ตูเนี่ยตรวจเนี่ยน่ะဖြစ်တဲ့ด้วยဟိုဘယ်လိုပြောမလဲကိုကျော်ထောင်းလို့မချောလို့ဆိုလဲအများနဲ့သိမေးနေတာကွာဒါပေမဲ့သူနဲ့ကတော့ဟိုဆင်းမှာအများဆုံးတွေ့တာဆိုတော့သူလည်းလုံးလုံးလုံးသိမေးရအောင်ကိုကလည်းလုံးလုံးကိုကလည်းရွှေကာရိုက်တာတော့ဒီချစ်စုလားပျောက်ဆောင်ချောလုံးဝမနဲ့သေးဒါပွင့်လေးပြောပြတာအဲ့တော့ဆိုရင်ကိုကြီးကအရင်အခုညီနေပေးခဲ့တယ်ကိုကြီးပြီးတော့နော်ညီမကိုစိတ်နေမေးခဲ့တယ်ညီမကမြေတောင်မြောက်ပေးခဲ့တယ်ဒီဟိုကနော်အောင်သီးလေးရုပ်ရှင်ထုတ်လို့ရေးပြီးတော့ဒရိုက်တာမေမေမို့အရင်ချစ်စုတင်ပါတယ်ဒီညားကနေပြောချင်တယ်ပေါ့နော်အဲ့တော့ရန်ကိုကျေးဇူးတင်တယ်ပေါ့နော်ပြီးတော့ကိုကြီးကိုလည်းတွေ့ကျင်ပါသေးတယ်ချစ်စုအရင်ဆိုးနေပြီးတော့ထိမင်းပါအောင်လို့ကိုကြီးကိုအမားရဲ့အိမ်လာပြန်တာမမေ့သေးလားကိုကြီးကိုနမ်းမို့လားရန်ကြောက်နေခဲ့တော့ဖဖေကြီးကိုညာတွရွှွှွှနဲ့နမ်းလားကြောက်တာလေပထမဆုံးအတွေ့အကြုံနဲ့နည်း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 သိရမလားကြောသိသွားတဲ့လူနဲ့ကြတော့မတူတော့ဘူးပထမဆုံးကြတော့ဖဖေကြီးကိုကြောက်ဘယ်သူမှမရှိလို့တက်လာလိုက်တာပေါ့ဖဖေရဲ့ပြပင်းနဲ့ချက်စုကတအိမ်ထဲမှာတူတူနေနေပေမဲ့ဒီလနဲ့ဝင်းနေတယ်လို့ပဲမမေရရက်ကဲကိုလည်းချက်စုကချိန်နေရသေးတယ်ဒီနေ့တော့မမေရအိမ်ပြန်တော့ကြမယ်ဆိုပြီးတော့ဖုန်းဆက်တာနဲ့ချက်စုကရရက်တက်လာလိုက်တာလေကိုကြီးတို့ကလည်းအရင်ကြောက်တာကကိုဆရာလိုလည်းဖြစ်တယ်ကိုဘိုလ်လိုလည်းဖြစ်တဲ့ခါကျတော့ဦးရလေးကိုမကြောက်ဘူးလို့ပြောတာမဟုတ်ဘူးနော်ဆိုတော့ပထမဆုံးညီမရဲ့ပထမဆုံးအတွေ့အကြုံဖြစ်တဲ့အတွက်ကညီမမအဲ့ဒီမှာကင်မရာ on
ခင်သွားရအားလုံးနဲ့လည်းပြီးသွားပြီတော့ဒါပေမဲ့အဲ့ဒီချိန်ကတော့ရှိနေတော့ပဲဦးရနေစားတွေ့တဲ့နေ့တော့ဆိုလက်တွေတုံလို့လေဦးရနေပေါ်ဒီလိုပြစ်လဲရတဲ့ခန်းလေအဲ့ဒီခါမှာချော်ပြီးပြစ်လဲပြီးသေးလဲအဲ့တော့ပါတော့အတိုင်ဖောက်မညီသွားပါဘောဖေဖေကြီးနဲ့အဲ့လဲရမယ်ဟောလက်ပေါ်လဲရမယ်ချော်ပြီးတော့ပြစ်လဲလိုက်ဖေဖေကြီးရောအခုဖုန်းကူစားချင်နေပြီဖေဖေဖုန်းလေးလုံးတော့ဝယ်ပါကားနမူစားလိုက်ရအဲ့ဒါဖေဖေကြီးရဲ့ကားဖေဖေကြီးရောကားနမူစားလိုက်ရအောင်ကားလည်းမမူစားရဲဘူးစီတွေပြတ်နေတယ်သူ့ကားကြီးကသူ့ကားကြီးစီမထမ်းနိုင်လို့ပြန်ပေးလိုက်ပြီအမေရွာပြန်သွားရင်လေချစ်စွာပြန်လှည့်လာလို့မရတော့ဒရိုက်တာလည်းပေးမလှည့်တော့ဘူးနင့်ရွာမှာပဲနေအေးချင်ချင်နွားလဲစီးပါတော့တဲ့မဆုံးရဘူးလာအောင်ပါနောက်ထပ်လာအောင်ပါဇက်နာရအောင်မယ်ဒရိုက်တာကိုပြောရတယ်သင်တဲ့ဘဝမရင်ငယ်ဟောရင်ဟောမဟုတ်လို့ရှင်ရင်ဇက်နာပြီးတော့ရွာပြန်မပြန်လို့ရှင်ရင်သေအဲ့လိုမှာအဲ့လိုမှာရရင်ကောင်းမလားလို့စဉ်းစားနေတယ်ပြောချင်တာကာရက်တာပေါ်မှာညီမတို့ကလုံးလုံးပြီးတော့ညီမဆိုအရန်ငယ်သေးတယ်ညီမဒီသရုပ်ဆောင်လောကထဲမှာလဲညီမအခုမှရိုက်တဲ့ကားလက်ချိုးကြီးလိုရသေးရဲ့ကွာအဲ့ဒီအချိန်မှာညီမကာရက်တာရွေးတယ်လို့ပြောမယ်ဆိုရင်တော့ဘယ်လိုပြောရမလဲအရန်မပါဝင်ရတဲ့အခန်းမျိုးတော့မရိုက်ချင်ကိုတို့ဇက်ရှိရယ်ကိုပါဝင်ရမယ်ကိုကကျတော့သရုပ်ဆောင်လုံးလို့ရှင်တကိုယ်လုံးဝင်ပါပြီးတော့သရုပ်ဆောင်နေတာပေါ့နော်အရှိကစင်နီယာရယ်ပြောခဲ့တယ်လို့မျိုးတောင်တနေရလေးရဆိုလို့ရှင်တော့တကယ်စိတ်ထဲမှာစိတ်မကောင်းမပါချင်တာမဟုတ်စိတ်မကောင်းငါတော့တောင်တနေရပဲရှိရလားဆိုပြီးတော့စိတ်မကောင်းဖြစ်တယ်ဟောအဲ့လိုလေးတော့ရှိခဲ့တာပေါ့နော်ဒီနုပညာလောရထဲမှာအမေညီမကလေးစကားပြောရင်အားနာတယ်တဲ့ညီမမပြောတတ်ဘူးသီးလားအဲ့တော့ဟိုဝိလက်ကြောင့်ပဲလေပြောရတာပေါ့တော့ကို့လာပြောတဲ့လူတွေကြားလေအဲ့တော့ဟိုကပဲတဲပြောပါပဲညီမလေးပါလို့ဆုံပြေမလားရတယ်ရတယ်ကိစ္စမရှိဘူးပေါ့နော်သူတို့ဒီညီမနဲ့လိုက်မဲ့ character တကယ်တော့လေဟိုတယုံဆောင်နေဆိုတာကိုစိတ်ပိုင်းတော့အကောင်းဆုံးပါနော်ကိုဒီ character ပေါ်မှာဟိုဒီဇိုင်းမမက်လုံနိုင်နေဆိုတော့အကောင်းဆုံးပါညီမ character တွေအများကြီးလည်းလှုပ်ချင်ပါသေးရပါနော်ဒီနေရာကနေလေ character ပဲဖြစ်ဖြစ် producer ပဲဖြစ်ဖြစ်ပြောချင်ပါတယ်